ဆာလံချံခန်းကြီး86အငယ်1မှ4အိုးထာဝရဖျားနားတော်ကိုလှည့်၍အကျွန်ုပ်စကားကိုနားထောင်တော်မူပါအကျွန်ုပ်သည်ဆင်းရဲငတ်မွတ်ပါ၏အကျွန်ုပ်၏ဖျားသခင်တန်ရှင်းသူတို့အဝင်ဖြစ်သောအကျွန်ုပ်၏ဝိညာဉ်ကိုဆောင်မ၍ကိုရော့ကိုကူစားသောကိုရော့၏ကြုံကိုကယ်တင်တော်မူပါအိုးထာဝရဖျားအကျွန်ုပ်သည်ကိုရော့ကိုအစဉ်အော်ဟစ်ပါသည်ဖြစ်၍ကေမတနာတော်မူပါ။အိုးထာဝရဖျားကိုရော့ကိုအကျွန်ုပ်တတ်တာပါသည်ဖြစ်၍ကိုရော့၏ကျွန်သည်ဝမ်းမြောက်မည်အကြောင်းပြုတော်မူပါ။အငယ်9မှ10အိုးထာဝရဖျားကိုရော့သည်ကောင်းသောသဘောတည်ခံတတ်သောသဘောနှင့်ပြည့်စုံ၍ကိုရော့ကိုပထနာပြုသောသူအပေါင်းတို့အားဂျူနာတော်ကျွယ်ဝပါ၏။အိုးထာဝရဖျားအကျွန်ုပ်၏ပတနာစကားကိုနားထောင်တော်မူပါအတနာတော်ခံသောစကားတန်ကိုမှတ်တော်မူပါဘေးရောက်သည့်ကာလကိုရော့ကိုခေါ်ပါမည်ကိုရော့လည်းထူးတော်မူတတ်ပါ၏အိုးထာဝရဖျားဖျားတို့တွင်ကိုရော့နှင့်တူသောဖျားမရှိပါအမှုတော်နှင့်တူသောအမှုလည်းမရှိပါအိုးထာဝရဖျားဖန်ဆင်းတော်မူသောလူမျိုးအပေါင်းတို့သည်ချင်းကပ်လျက်ရှေ့တော်၌ပြတ်ဝတ်၍နာမတော်ကိုချီးမြှောက်ကြပါလိမ့်မည်ကိုယ်တော်ဒီကြီးမြတ်၍အံ့ဩဘွယ်တို့ကိုပြုတော်မူ၏ကိုတော်တပါးသည်သာလျှင်ဘုရားသခင်ဖြစ်တော်မူ၏အငယ်၁၁မှ၁၃အိုးထာဝရဘုရားကိုတော်ဤလမ်းကိုအကျွန်ုပ်အားပြန့်ညွန်တော်မူပါကိုတော်ဤတမန်တော်လမ်းတို့လိုက်သွားပါမည်နာမတော်ကိုကြောက်ရွံ့မည်အကြောင်းအကျွန်ုပ်ဤနှလုံးကိုစိတ်ဆက်စေတော်မူပါအကျွန်ုပ်ဤဘုရားသခင်ထာဝရဘုရားအကျွန်ုပ်ဒီကိုရော့ကိုစိတ်နှလုံးအကျွင့်မဲ့ချီးမွမ်း၍နာမတော်ကိုအစဉ်မြဲချီးမြှောက်ပါမည်အကျွန်ုပ်ခံရသောဂျူနာတော်ကြီးလှပါ၏အကျွန်ုပ်ဤဝိညာဉ်ကိုမရဏနိုင်ငံအောက်ရက်ထဲကကယ်နှုတ်တော်မူပြီအငယ်၁၄မှ၁၉အိုးဘုရားသခင်မာနကြီးသောသူတို့သည်အကျွန်ုပ်တစ်ဖက်၌ထကြ၍ကျန်တန်သောလူအစုဝေးတို့သည်ကိုရော့ကိုမျက်မှောက်မပြုဘဲအကျွန်ုပ်အသက်ကိုရှာကြပါ၏။အိုးထာဝရဖျားကိုရော့သည်တနားဆုံမဲ့တတ်သောသဘော၊ဂျေဇုပြုတတ်သောသဘော၊တီးခံတတ်သောသဘော၊ဂျူနာနှင့်တစ္ဆာကျယ်ဝသောသဘောနှင့်ပြည့်စုံသောဖျားဖြစ်တော်မူ၏။အကျွန်ုပ်ကိုမျက်နှာပြု၍ကယ်မတနာတော်မူပါ။ကိုရော့၏ကျွန်အားတကူတော်ကိုပေး၍ကိုယ်တော်ဤကျွန်မသားကိုကယ်တင်တော်မူပါအကျွန်ုပ်အားကောင်းသောနမိတ်လက္ခဏာကိုပြတော်မူပါအကျွန်ုပ်ကိုမုန်းသောသူတို့သည်မြည်၍ရှက်ကြောက်ကြပါစေအကြောင်းမူကားအိုးထာဝရဖျားကိုတော်သည်အကျွန်ုပ်ကိုမဆ၍ချမ်းသာပေးတော်မူ၏